မွန်ပြည်နယ်ချောင်းစုံမြို့နယ်ကွန်ရက်ရဖျားပွဲမှာခရရန်ဖြစ်ပွားတေဆုံးမှုနဲ့ဆက်ဆက်ပြီးအေဘယ်လ23ရက်နေ့ကတည်းကစတင်ဖမ်းဆီးခံခဲ့ရသူမောင်တက်ပိုင်ဆိုးဟာအခုခါတန်ရီနဲ့ဆေးရုံတင်ထားရတာပါရဲစခန်းမှာစစ်ဆေးတုန်းကရခဲ့တဲ့တန်ရီကိုမော်လမြိုင်ဆေးရုံမှာကုတာနေတာလို့ပြောသွားခဲ့တာပါတန်ဆေးရံကြောင်းမတော်ဘူးဘာဖြစ်ဖြစ်စားလို့ သူကိုတလကြောင်ဖမ်းထားပြီးမေလ19ရက်နေ့မှာလွတ်ပေးတဲ့အခါမော်လမြိုင်မြို့ဆေးရုံစီတင်လိုက်ရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးချောင်းစုံရဲစခန်းကိုတော့ဆက်သွယ်မရခဲ့ပါဘူး။ကျွန်တော်မောင်တူပါ။